မဲ့ဒီပါမဲ့ဆက်ပါမယ်ရှင်လိုက်တယ်ဘောနော်လောက်ဝါလောက်လောက်ဝါဆိုတာလက်တော်ဝါတုံတယ်ဘောနော်မိုက်ကင်တာသူစပြီးတိတာအဲတော့မပြိုင်ရင်တော့ဘောနော် the 4ဆိုပြီးတော့အဲအဖွေလျံစတိတာအဓိကတော့ဟိုတချင်းရဲ့အဓိပ္ပာယ်ဘောနော်တချင်းရဲ့အဓိပ္ပာယ်ကိုတိဖို့လိုတယ်သူအမတော့တိတယ်ဘောနော်ကျွန်တော်ကလည်းဟိုတိတာတော့တိတယ်ဘောဒါပေမဲ့မလိုက်နိုင်သေးဘောနော်ဒါနဲ့ခုမှလည်းဟိုအမဆိုပုံဟိုတိတိချာချာလိုက်ပြီးတော့ဆိုရဆိုတော့ဟိုမတိသေးဘူးအဲဒီတော့အခက်ခဲတော့ရှိပါတယ်ကျွန်တော်တို့မိပြီးတော့ဆိုရဲအချက်မျိုးရှိတချီတဲ့လူကြောင့်လည်းခက်တယ်ဒါပေမဲ့ဟိုဒါကြောင့်လည်းကျွေးဖြစ်သွားပြီဆိုတော့ဒီကျွေးကမှပို့ပြီးတော့စီမျောရအောင်တောင်းနေတယ်ဒီတော့သူပြောရမယ်သူအသေးမကွဲဘူးရမယ်အသေးခွဲပြီးဟိုဟုတ်တယ်ဗျအဲ့အဲ့ဒီတချင်းဆိုတဲ့အချိန်မှာတော့နည်းနည်းဟိုအိုင်းကွန်တက်လိုတာပေါ့နော်ဒီ Juet မှာတော့ပြီးတော့ဒီခန်းစားတတ်ဝင်မှုကကျွန်တော်အရန်ဟိုတော်တော်လိုချင်ပါတယ်သူစရနေဆိုသူမျက်လုံးမိတ်ပြီးတော့ဆိုတဲ့အချင်းရှိလို့လားမသိဘူးဒါပေမဲ့အဲ့အချင်းလေးတွေကဒီ Juet ဆိုတဲ့အချိန်မှာတော့ဒါဘလူးပဲနေနေဟိုပရိသတ်ကជីជីတကယ်ဆိုနေတဲ့သူဘက်ကပဲជីជីဟိုတိတ်ဟိုအိုင်းကွန်တက်မရှိရင်တော့ဒါစိတ်ဝင်စားမှုတိတ်မရှိဘူးပေါ့နော်ဒါပေမဲ့ဟိုတချို့ချင်းကြလဲအိုင်းကွန်တက်မလိုတဲ့ဟာမျိုးရှိရဲဒါပေမဲ့လည်းဒီသချင်းလေးကြတော့အဲ့လိုမျိုးနှစ်ယောက်ကြည့်ပြီးတော့သွားတဲ့ဟာမျိုးကပို့ပြီးတော့ခန်းစားတတ်ဝင်မှုပို့ကောင်းနိုင်မယ်လို့ကျွန်တော်ထင်တယ်အဲ့တော့အဲ့ဟာလေးကိုသူဟိုနောက်ထပ်ပြီးတော့စူးစမ်းနေရှင်တယ်ဟုတ်အမအတောင်လည်းနားထောင်ရတယ်သချင်းစားစားလည်းမရသေးတော့ဒီလည်းကြည့်ရပြီးတော့ဟိုနှစ်ယောက်သားမှုပေါ့နော်ညီဖို့လည်းဆိုရဆိုတော့အဲ့အားကြောင့်ပါလို့မျက်စိလေးမိတ်ပြီးဆိုရတာပါလည်းစင်မောင်ရောက်တော့ကျွန်တော်ကြည့်မှာပါသူက force တော့တော်တော်ကောင်းနေပြန်ဟုတ်သူအလိုမျိုးနော်ဆိုးရည်တော်တော်မိုက်ဒါပေမဲ့ဒီသချင်းရဲ့ဟိုတက်ဝင်မှုဖော်ပြနိုင်တဲ့ဟာမျိုးဖြစ်အောင်တော့ကျွန်တော်ကောင်းလို့ပြသပြီးတော့ဟိုဆွဲခေါ်တဲ့ဆွဲဟာမျိုးလဲတော့မဟုတ်ဘူးနော်ကိုတက်တဲ့လောက်လေးနဲ့သူ sharing လုပ်ပေးချင်ပါတယ်ဟုတ်သူ stage ပေါ်မှာတော့သူအကောင်းဆုံးလုပ်ပြနိုင်တယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ဟုတ်ခုသချင်းလေးတိုက်ပြီးပေါ့နော်စင်ပေါ်မှာအကောင်းဆုံးအမနဲ့ကျွန်တော်ထုတ်ပြနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အကောင်းဆုံးလဲကျွန်တော်ကြိုးစားမှာပါI don't
ကျေးဇူးတင်ပါတယ်အမ Thank you ပါ Love you အဘေးလက်ကုတ်တမ်းများကြားပြရစီခင်ဗျာကျွဲကျေးဇူးများတင်ပါတယ် Thank you ဆိုရင်လည်းတွဲဆိုရတဲ့ဘုံမှာခံစားချက်လေးပြောပြပါအောင်ဗျာတကယ်ဆိုတော့ကျွန်တော်လည်းယဉ်ခုန်နေပါတယ်ဘာဆိုဟိုကျွန်တော်အခုကျူးစမ်းနေရတဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့ဇော်ကြီးဘုံမှာလည်းကျွန်တော်အများကြီးကျေနပ်အားမရှိပါနဲ့ခဏပြောသလိုပဲကျောဆင်းပေါ်မှာဆိုရင်အကောင်ဆုံးလုပ်ပြနိုင်ပါတယ်အဲ့တော့တကယ်ကိုအားရကျင့်နေမှုရှိပါတယ်လို့ကျွန်တော်ပြောချင်ပါတယ်ရှင်ဟုတ်ကဲ့ Okay ကျေးဇူးများတင်ပါတယ်ပြန်ပွဲကိုလာရောက်ပြီးတော့ကုညီတီဆိုပေးတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ကျွယ် Thank you ပါနိုင်အောင်မြင်ပါစေဗျာဟုတ်ကဲ့တိုင်းရဲ့စကားသာနားထောင်ချင်ပါတယ်ခင်ဗျကွင်းလေးစပြောပြောကျွန်တော်ပထမဆုံးကျေးဇူးတင်စကားပြောချင်တာညီမလေးကျွယ်ပါဘာလို့လဲဆိုတော့သူကုကျင်းစာတရားရှိတဲ့အတွက်ကြောင့်လို့ကျွန်တော်အများကြီးသူ့အတွက်ကျေးဇူးတင်ပါတယ်သူဆိုဤပေါ်မှာအများကြီးကိုကျင်းစာတရားရှိတယ်သူလည်းဒီဘဝဖြတ်တန်းလာတယ်ဆိုတော့စိတ်ကလေးကိုကျွန်တော်သိချစ်ပါတယ်အခုဆိုတဲ့အခါမှာလည်းညီလေးနဲ့ညီမလေးအရန်ကိုလိုက်ဖက်တယ်ပြီးတော့ညလုံးထဲမှာဘာကိုမြင်လဲဆိုတော့အခုလူငယ်တွေကတမတ်ပေးလို့ရှိရင်ဘိုးလေးဘိုးလေးတဲ့ဘိုးမလေးကကနေတဲ့အယူကလေးကိုသွားမြင်တယ်ညီလေးညီမလေးဆိုတာရဲချစ်စရာကောင်းပြီးတော့ညီလေးရဲ့ဆိုဟန်နေပြီးတော့ဒီစကန်တန်လိုက်တယ်ဆိုတာဒါတော်တော်ခက်တဲ့အလုပ်ပါပဲဒါဆူလူကြမရှိရင်လုံးဝဆိုရတာခက်ခဲတယ်ဆိုတော့ညီလေးရဲ့ဒါလေးကိုလည်းပြည့်စုံအောင်ဆူနေနဲ့လက်ဖက်အောင်ဆူနေနဲ့လို့ကိုကသုံးသပ်မိပါတယ်ညီလေးအကောင်းဆုံးဖြစ်ပါစေဗျာကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ကိုမျိုးကြောင့်ပြောပြပါဦးခင်ဗျာဟိုဒီ GUE တခြင်းလေးကတယောက်နဲ့တယောက်ဒီ contact communicate လုပ်တဲ့ပုံကတကယ်ကို professional ဆန်ပါတယ်တကယ်လည်းကောင်းပါတယ်ဘာမှကိုပြောစရာမရှိပါဘူးကျေးဇူးတင်ပါတယ်ကိုအကဲပြောပြပါဦးခင်ဗျာဇော်ကြီးအဲ့ဒီ pass လေးတွေနဲ့လေအရင်တော့ဆိုဘူးလား first second ပေါ်ရဟုတ်အဲ့လိုလေးဆိုဘူးလား first second တငယ်ချင်းတွေနဲ့မှာတော့တငယ်ချင်းတွေနဲ့ဒါဝိုင်းဖွဲ့ပြီးဆိုတဲ့အခါမျိုးတော့ဒါအခုလိုက်ဟိုကောင်းတယ်ကောင်းတယ်များများအလေးချင်းလှုပ်ပြီးတော့ဆိုပါအခုဆိုတာလည်းကောင်းနေလို့ကောင်းတာလေးသတိထားမိလို့ပြောတာအဲ့ဒါမျိုးလေးတွေမလို့တကယ်လိုအပ်တယ်အစိုးရတွေမှာလေနော်အဲ့လိုကြုံရိုက်တဲ့ခါတွေမှာစူတက်နိုင်ရမယ်လေဒါဟာပညာအရေးကြီးတဲ့ပညာအရာတစ်ခုပဲမင်းတော်ပါတယ်နော်လိုက်ဖက်ပါတယ်စူရတာလေတကယ်ကျေးဇူးပါတကယ်မတ်ရစ်စာပြောပြပါဗျာစောကြီး second light အဲ့သူစူရာတွေတော်ကျတကယ်ငကူကတော့အမားတွေပါတားလိုက်တာဒါပဲတီချင်နဲ့ဆရာနဲ့ဆရာရဆရာမရလည်းဝိုင်းပြီးတော့သင်ပေးတယ်အမှန်ပြင်ပေးပါတယ်ဟုတ်ကဲ့ဆရာရချင်းနဲ့ပီတိဖြစ်နေတာကိုယ်ကောင်ကြည့်လိုက်သဘောရကြကိုယ်ကရမ်းတော်တယ်ကလေးကိုယ်ကထပ်ပြီးတော့ပို့ကောင်းသင်ပေးလိုက်တာကျေးဇူးရမ်းတင်တယ် တချို့တွေကဆရာတွေကတင်တယ်ဖြစ်စေခြင်းတယ်တအောင်လို့တွန်းပြီးတော့တင်တယ်တချို့ကဆရာတွေဖြစ်စေခြင်းတလောက်ထိဖြစ်တယ်တချို့ကဖန်းဆုပ်ယူနိုင်တယ်တချို့ကညှော်လင့်တလောက်မဖြစ်ကြဘူးဆိုတော့မောင်လေးကတော့လေတကယ် finalist ကိုရောက်လာတာတကယ်ကိုထိုက်တန်တယ်ဒီနေ့ဒီတစ်ချင်းမှာပို့ပြီးတော့တိတာထင်ရှားစေရလေမောင်လေးတောက်လျှောက်စူးစမ်းလာတာလည်းအားလုံးသိပါဗျာအပရိသတ်ရဲ့ voting နေနဲ့တောင်မောင်လေးဒီနေရာကိုရောက်လာတယ်အဲ့ဒီအတွက်ကြောင့်မောင်လေးရဲ့ပရိသတ်ကိုမျက်နှာမငယ်စေရအောင်အခုဂျူးဝက်ဆိုတာပို့ပြီးတော့သိရတာပေါ့
ဟိုဆိုတော့ရေးဆိုကြတယ်ယူနီဇမ်နေဆိုတဲ့မိန်းဗိုကယ်တွေဆိုကြတယ်ဒီစကန်တို့10 10နာရီအဲတို့ဆိုဖို့ဆိုတာမလွယ်ဘူးမောင်လေးတိတ်တော်တယ်ကျေးဇူးများကြီးပါတယ်မောင်ကျေးဇူးပါမောင်တန်လေးရောက်လို့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာပြင်ကြီးလေးညီလေးခန်းစားချက်လေးပြောပြပါအောင်ဗျာဒီဂျွေနဲ့လည်းတွဲဆိုရယ်ပြီးရဲ့ခါမှာဒီတဲ့ချင်းမပလောက်တောင်စူးစမ်းထားလဲဆိုတာလည်းပြောပြပြပါအောင်
ည်းကျွန်တော်အရှိပါဟိုအဲ့လိုမဟုတ်တာတွေပေါ့နော်အမားတွေနဲ့ကျွန်တော်ဟိုလိုက်ခဲ့တာပေါ့ဒါဒီချင်းနဲ့ဆရာနဲ့ကနေပြီးတော့ဒါအမှန်ပြင်ပြီးတော့တော်တော်လေးကိုမှကြိုးစားခဲ့ရပါတယ်ဟုတ်ကျေးဇူးများဒီပါတယ်ညီလေးပို့ပေးဖို့ပြောရအောင်ခင်ဗျာမြန်မာတို့ကိုကြည့်ရှုအပ်နေကြတယ်မြန်မာတနေကန်လုံးကပြည်သက်တွေနေနဲ့ဇော်ကြီးကိုဗုတ်ပေးခြင်းနဲ့ဆိုရင်တော့ဇော်ကြီးရဲ့ဖုန်းနံပါတ်က9ဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်နံ9လို့ရိုက်ပြီးတော့777777လေးလုံးစီကို SMS ပို့ပေးမှာပဲဖြစ်ပါတယ်ခင်ဗျာ Ori2 ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်ကန့်သတ်ရှိပို့နိုင်ပါတယ်ခင်ဗျာပေါ်တင်လိုက်ကလည်းဖွင့်ထားပြီးပြကြောင်းထပ်မံအသေးပေးပြောကြားပါရခင်ဗျာအခုကနေစပြီးတော့မနေ့ပြန်တောက်ကြနေည6နာရီအထိပို့ပေးနိုင်မှာပဲဖြစ်ပါရခင်ဗျာဒါအပြင် MMTV မြန်မာ Idol Application ကနေလည်းပို့ပေးနိုင်ပါရခင်ဗျာ SMS နဲ့ Application ပို့တင်ဒီနှစ်ခုစလုံးကိုအချိုးကျစီစစ်တွေ့ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးကြဖို့မမေ့ပါနဲ့ခင်ဗျာဇော်ကြီးရဲ့ဖုန်းနံပါတ်ကတော့9ပဲဖြစ်ပါရခင်ဗျာโอเคညီလေးပို့တင်နေအများကြီးရပါစေခင်ဗျာ